န်မျိုးနဲ့ကော့ဂရိတ်မျိုးဂျာလန်ပိုင်းတွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်နှင့်ကရင်တစ္ဆာဖောက် DKBA အကြမ်းဖက်ဟာဘီကိုဦးဆောင်သည့်ခွဲထွက် DKBA တိုးတက်သောဗုဒ္ဓဘာသာကရင်မျိုးသားတပ်မတော်အဖွဲ့တို့ပူးပေါင်းကိတ်ချထားပြီးတွာလာသူများကိုစစ်ဆေးမှုများလှုပ်ဆောင်နေကြသည်ဟုဒေသခံဤပြောဆိုချက်အရသိရသည်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့သည်ကော့ဂရိတ်မြဝတီအာရှလမ်းမကိုပြန်လည်ထိန်းချုပ်နိုင်ရေးအတွက်လူအင်အားလက်နက်အင်အားပို့ဆောင်သည့်အချိန်တွင်လည်းအဆိုပါအကြမ်းဖက် DKBA ဖာဘီကိုအဖွဲ့မှကူညီပို့ဆောင်ပေးခြင်းများပြုလုပ်လျက်ရှိသည်ဟုလည်းမြေပြင်သတင်းရင်းမြစ်ထံမှသိရသည်ဒေသခံတဦးကဒီလမ်းကြောင်းမှာတော့အကြမ်းဖက်မြန်မာစစ်ကောင်စီဂိတ်တွေအများကြီးအဲ့ဒီအထဲမှာကအကြမ်းဖက် DKBA ဖာဘီကိုအဖွဲ့တွေကလည်းအကြမ်းဖက်မြန်မာစစ်ကောင်စီနဲ့အတူပူးပေါင်းပြီးတွာလာသူတွေကိုစစ်ဆေးမှုတွေလုပ်တဲ့သူတို့ကတော့အကြမ်းဖက် DKBA ဖာဘီကိုဗတ်တစိမ့်နဲ့ပဲဝစ်တယ်။အဆိုပါလက်နက်ကင်အဖွဲ့သည်ကိုးတိုင်လမ်းခွဲတွင်အများစုကိတ်ချကတွာလာသည့်ဒေသခံများကိုစစ်ဆေးမင်းမြတ်မှုများလှုပ်ဆောင်သည့်အပြင်ဒေသခံတဲဆောင်သည့်ကုန်ပစ္စည်းများကိုလည်းစစ်ဆေးမှုများလည်းရှိကြောင်းကရင်ပြည်နယ်ဖန်အံမြို့နယ်ဝင်းတရေကျေးရွာတွင်လည်းအဆိုပါအကြမ်းဖက်ကရင်တစ္ဆာဖောက် DKBA ဖားဘီကိုအဖွဲ့သည်ဒေသခံကန့်ကွက်သည့်ကြားမှကျေးရွာထဲတွင်တပ်စခန်းအခိုင်အမာလာရောက်ချထားခြင်းကြောင့်လက်ရှိအချိန်တွင်စိုးရိမ်ကြောက်လန့်မှုဖြင့်နေထိုင်နေရကြောင်းသိရသည်ဖန်အံနှင့်ကော့ဂရိတ်လမ်းမပေါ်တွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်အပါအဝင်ကရင်တစ္ဆာဖောက်နယ်ခြားဆောင် BGS တပ်တို့ဖွင့်ထားသည့်ဂိတ်ပေါင်း20ထပ်မင်းဲရှိပြီးအချို့ဂိတ်များတွင်အကြမ်းဖက် DKBAဖာဘီကိုဦးဆောင်သည့်အဖွဲ့ကလည်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့နှင့်အတူပူးပေါင်းကိတ်ချထားသည်ဟုအမည်မဖော်လိုသူဒေသခံတဦးကယခုလိုပြောသည်နောက်ထပ်ဒေသခံတဦးကအဓိကတော့အကြမ်းဖက် DKBA ဖာဘီကိုတွေကတွာလာသူတွေကိုစစ်တာများတယ်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ကသူတို့ကအနောက်မှာပဲနေတယ်လိုအပ်မှသူတို့ကဂိတ်ရှိထွက်လာပြီးအကြမ်းဖက်မြန်မာစစ်ကောင်စီနဲ့တွဲပြီးထိုင်တော့ကြောက်ရတယ်တခါတလေအဲ့ဒီလမ်းကိုမဖျက်ရဲဘူးဘာဖြစ်လဲဆိုတော့ဒေသခံတွေတဲတဲ့ပစ္စည်းတွေကိုဖမ်းဆီးသိမ်းထားတာတွေရှိရဲဆိုတော့အဲ့ဒီနေရာကိုတော့ရှောင်လိုက်ရတာတွေရှိရဲလောင်လုံးမြို့နယ်အတွင်းရှိကျေးရွာတွေကိုအကြမ်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းကမကြာခဏဝင်ရောက်တာတွေရှိခဲ့ပြီးနေအိမ်တွေမိရှို့တာဒေသခံတွေဖမ်းဆီးတပ်ဖြတ်တာတွေလည်းရှိနေတယ်လို့သိရပါဗျ။တနင်္သာရီတိုင်းလောင်လုံးမြို့နယ်ညင်းမော်ကျေးရွာအုပ်စုကိုအကြမ်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းဝင်ရောက်ခဲ့လို့ထောင်ထဲချီတဲ့ဒေသခံတွေထွက်ပြေးနေရတယ်လို့သိရပါဗျ။အဲ့ဒီနေ့မနက်၈နာရီခန့်မှာအကြမ်းဖက်မြန်မာစစ်ကောင်စီလောင်လုံးမြို့ဘက်ကနေညင်းမော်ရွာတဲကိုဝင်ရောက်လာတာကြောင့်ညင်းမော်နဲ့ညင်းပုတ်ကျေးရွာတွေကဒေသခံတွေထွက်ပြေးနေကြရတာလည်းဖြစ်ပါတယ်အကြမ်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းကကျေးရွာတွေရောက်လာပေမဲ့ဒေသတော်လှန်ရေးအဖွဲ့တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားတာမျိုးတော့လက်တလုံးမဖြစ်သေးဘူးလို့သိရပါတယ်ညင်းမော်နဲ့ညင်းပုတ်ကျေးရွာတွေဟာအင်ဂျီ900အထက်ရှိတဲ့ရွာတွေဖြစ်လို့အဲဒီကနေထွက်ပြေးနေရသူတွေထောင်ချီရှိတယ်လို့သိရပါတယ်။လောင်လုံးမြို့နယ်ရေဖြူကျေးရွာအုပ်စုအတွင်းမှာတကောင်စရင်ကောက်ယူရေးလုပ်ငန်းမှာပါဝင်နေတဲ့အာနာဖီဆန်ရေးလှုပ်ရှားမှုဝန်ထမ်း6ဦးကိုဒေသကာကွယ်ရေးအဖွဲ့ဘက်ကဖမ်းဆီးခဲ့ပါသေးတယ်။တက်ကြီးဝယ်ဦးတွေနဲ့ကျန်းမာရေးမကောင်းသူလောက်ကလွဲရင်းကလေးလူကြီးစားတဲ့ဒေသခံတွေဟာဘေးလွတ်ရာကျေးရွာတွေနဲ့ဥယျာဉ်ခြံတွေလောင်လုံးမြို့ပေါ်အထိထွက်ပြေးရတာတွေရှိနေတယ်လို့ဆိုပါတယ်အကြမ်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းတွေကညင်းမော်ကျေးရွာတဲကိုဝင်လာရတဲ့အကြောင်းရင်းကကျေးရွာအနီးရှိလာဘူးတောင်ပေါ်ကိုရိတ်ခါပို့လာတာဖြစ်နိုင်တယ်လို့တကောင်စရင်ကောက်ဖို့လုံခြုံရေးလာယူတာလည်းဖြစ်နိုင်တယ်လို့ဒေသခံတွေကသုံးသပ်ပြောဆိုကြပါလာအိုနိုင်ငံမှာကျင်းပတဲ့အာဆီယံအရှေ့တောင်အာရှနိုင်ငံများအသင်းအစည်းအဝေးတွေတောက်ကြနေကပြီးဆုံးသွားပြီးအာဆီယံဥက္ကဋ္ဌကထုတ်ပြန်တဲ့ကြေညာချက်ဟာအစည်းအဝေးတွေရဲ့သဘောတူညီချက်တွေကိုကိုးစားပြုတယ်လို့အစည်းအဝေးတွေကိုအမေရိကန်ပြည်ထောင်စုရုရှားတရုတ်ဂျပန်အိန္ဒိယနဲ့တောင်ကိုရီးယားကတန်တမန်တွေလည်းတက်ရောက်ခဲ့ပါတယ်မြန်မာနိုင်ငံကအကြမ်းဖက်မှုတွေချက်ချင်းရပ်ဆိုင်းဖို့နဲ့လူသားချင်းစာနာရေးအကူအညီတွေပေးဖို့နိုင်တဲ့ပတ်ဝန်းကျင်ကိုဖန်တီးဖို့လဲအာဆီယံကတိုက်တွန်းပါတယ်
မြန်မာနိုင်ငံကတိုက်ပွဲတွေချက်ချင်းရဆိုင်ပြီးပြည်ရင်းစစ်အဆုံးသတ်ရအောင်အားလုံးပါဝင်တဲ့ငြိမ်းချမ်းရေးဆွေးနွေးဖို့အရှိတောင်အာရှခေါင်းဆောင်တွေကအောက်တိုဘာ13ရက်ကတောင်းဆိုလိုက်ပါတယ်။ဒါရင်မကနိုင်ငံတကာဥပဒေကိုအခြေခံပြီးတောင်တရုတ်ပင်လယ်ဆိုင်ရာကျင့်ဝတ်စည်းကမ်းတရက်ကိုအမြန်လက်ခံဖို့လည်းတိုက်တွန်းပါတယ်။မြန်မာနိုင်ငံရဲ့လူဦးရေစုစုပေါင်းရဲ့3ပုံ2ပုံကျော်ရှိတဲ့လူ 18.6 တန်းလောက်လူသားချင်းစာနာရေးအကူအညီလိုအပ်မယ်လို့ခန့်မှန်းထားတာ။စစ်အာဏာသိမ်းပြီးပေါ်ပေါက်လာတဲ့အာဆီယံပုံသဘောတူညီချက်9ရက်ကိုမြန်မာစစ်ကောင်စီကအပြည့်အဝအကောင့်ထဲမဖော်ဘဲလက်နက်ကင်တော်လန်ရေးကကျေပြန့်လာပါတယ်။ဒီနှစ်ကုန်ပိုင်းမှာအာဆီယံအဖွဲ့ဝင်တွေလည်းပါဝင်မဲ့အလားအလာရှိတဲ့မြန်မာနိုင်ငံဆိုင်ရာအလို့သဘောဆွေးနွေးပွဲကိုထိုင်းနိုင်ငံကအင်ရှင်နိုင်ငံအဖြစ်လက်ခံကျင်းပမှာကိုအာဆီယံကကြိုဆိုလိုက်ပါတယ်။မူရုံမြို့နယ်အပြစ်ကြေးရွာအခြေဆိုင်အမှတ်318အမြောက်တပ်တိုက်ခိုက်ခံရမှုမှာအကြမ်းဖက်မြန်မာစစ်ကောင်စီဘက်က3ဦးတေဆုံးပြီးမြန်ပြည်တော်လန်ရေးတပ်ကသတင်းထုတ်ပြန်ပါတယ်။အမှတ်318အမြောက်တပ်ကိုရှော့တိုက်ဒုံး10လုံး၊ဒရုန်းဘုံး6လုံးတို့နဲ့တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။318တခုတည်းကိုပဲဥတီပစ်ခတ်တာ short တုံး၄လုံးသူတို့တဝင်းနေကြတယ်လို့သိရတယ်အဲ့ဒီမှာသူတို့ကလက်နက်ကြီးနဲ့ပြန်တန်းပစ်တော့သူတို့ဒီနေရာကို drone နဲ့လွတ်ပြီးသူတို့နေရာကိုတီးလို့လက်နက်ကြီးနေရာကို drone ပုံချခဲ့တော့အတန်ငြိမ်သွားတယ်မွန်ပြည်ကာကွယ်ရေးတပ်ပြောရေးဆိုခွင့်ရှိသူနိုင်နဂါကပြောပါတယ်ယခုတိုက်ခိုက်မှုအတွင်းမှာမွန်ပြည်ကာကွယ်ရေးသုံးဖွဲ့အနေနဲ့ပထမအဦးဆုံးပူးပေါင်းပါဝင်တိုက်ခိုက်ခဲ့တာဖြစ်လို့တော်လန်ရေးအတွက်အားကောင်းလာတဲ့အခြေအနေတခုလို့ပြောနိုင်ကြောင်းသူကဆက်ပြောပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်သားတဦးနေရာမှာတင်တေဆုံးခဲ့သလိုဒဏ်ရာရအကြမ်းဖက်မြန်မာစစ်ကောင်စီတပ်သား3ဦးကိုအကြမ်းဖက်မြန်မာစစ်ကောင်စီရဲ့ကတင်300ဆေးရုံကိုပို့ဆောင်ပြီးဆေးကုသနေစဉ်ထပ်မံတေဆုံးသွားတယ်လို့သိရပါတယ်ပြည်သူလူထုတွေရဲ့နေအိမ်တွေကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတဲ့အပြင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဘက်ကအင်အားနည်းမှုအပေါ်ကာကွယ်လိုစိတ်နဲ့လက်နက်ကြီးပစ်ခတ်နေတာကိုပညာပေးတဲ့အနေနဲ့အမတ318ကိုတိုက်ခိုက်ခဲ့တာလို့ဆိုပါတယ်အဲ့ဒီတိုက်ခိုက်မှုကိုတော့မွန်ပြည်တော်လန်ရေးတပ်မွန်ပြည်ကာကွယ်ရေးတပ်မွန်ပြည်တပ်ပါတီစစ်အာဏာရှင်တိုက်ဖျက်ရေး drone ထုတက်ဖွဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်တက်ရင်ပြည်သူကာကွယ်ရေးတပ်မတော်ဒေါနာတက်ရင်တက်ခွဲနှစ်ကံပေါက်ပြည်သူကာကွယ်ရေးတပ်ဖွဲ့ဒေါနာတက်ခွဲ၄ထဝယ်ခရိုင်အမှတ်နှစ်တက်ရင်နဲ့ထဝယ်ခရိုင်ပြည်သူကာကွယ်ရေးတပ်ဦးတို့ကပူးပေါင်းတိုက်ခိုက်ခဲ့တာအခုအချိန်တိုက်ခိုက်ခံရမှုဟာမူရုံမြို့နယ်အတွင်းကစစ်ကောင်စီတက်ရင်တွေထဲမှာပထမဆုံးအချိန်တိုက်ခိုက်ခံရတာဖြစ်တယ်လို့သိရပါတယ်